ပေါ့အမေဆေးလေးတွေသွင်းနေပြီဒုတိယအကြိမ်ပေါ့နော်ဒုတိယအကြိမ်ဆေးသွင်းနေပြီဆိုတော့တဖြည်းဖြည်းနဲ့တော့ဆေးသွင်းနေတော့လေတော့နေလို့မကောင်းပေါ့မောင်လေးရနော်သူကဟိုဒီ sales တွေကိုဟိုဟာဆေးကဟိုဖြစ်နေတာဆိုတော့သူနေလို့မကောင်းဒီချိန်မှာဒါမဲ့နောက်တစ်လနှစ်လနေရင်တော့မင်္ဂလာပါမင်္ဂလာပါဟုတ်ပွဲလေးဦးတက်ရောက်ဖြစ်တာကတော့အမေခင်ညွန့်ကြီးကလည်းတက်ရောက်စေခြင်းနဲ့နောက်ဆရာဦးကျော်စောရဲ့ပွဲလေးလည်းဖြစ်တဲ့အမေရဲ့ပွဲလေးလည်းဖြစ်တဲ့အတွက်မမလာကိုလာမှာပါကဲဒါလေးဆရာမခင်ညွန့်ကြီးနဲ့ပတ်သက်ပြီးတော့ဒီအမတ်တရားအေးရင်းခဲ့တဲ့အရာတွေကိုပြောပြပါအမေခင်ညွန့်ကြီးနဲ့အမတ်တရားတွေအများကြီးပဲညီမလေးရဲ့ခိတလောကတဲ့ဝင်ကလေးကအမေတို့နဲ့ကအများရန်တချင်းနေအတူတူဆိုခဲ့ရတယ်ပေါ့နော်လုံးဝအမတ်တရားဖြစ်စရာလေးကတော့မမထွက်ခဲ့တဲ့အခွေလေးတစ်ခွေရှိတယ်နှလုံးသားမိခင်များနဲ့တဲနှူပါဆိုတဲ့အခွေလေးမှာဂီတမိခင်၉ယောက်နဲ့တွဲတဲ့အထဲမှာအမေခင်ညွန့်ကြီးနဲ့မမနဲ့ကမူးမခအလွမ်းဆိုတဲ့တချင်းလေးကိုစုံလွဲတည်ဆူခဲ့ပါတယ်အဲ့ဒီတချင်းလေးကတော့ပတ်တိုင်တစ်ခုရပြီးတဲ့ခံလို့ရောရှိတယ်ရှိတာပေါ့အမေကလည်းတင်ပြပေးတယ်တေချာလေးအဟဲလေးတွေလည်းတင်ပြပေးတယ်သားမိနှစ်ယောက်အဲကီချိန်နဲ့ချိန်လေးတွေမှာလဲပေါ့နော်ဘလူလေးတွေစူမဲပေါ့ဘလူလေးတွေတိုင်မင်တယ်လို့မမရဲ့ဆရာဂီတမူဆန်နီယာမောင်လာအေးကလည်းတေချာတင်ပြပေးပါတယ်ရှင်ဟုတ်အဲဆိုရင်ဒီနေ့ပြန်လဲတည်ဆိုတဲ့ဒီအမအချင်းလေးကလည်းဒီအဲဆရာမအတွက်အမတရားဖြစ်အောင်လို့ဒီဆိုတော့ပြီးတာလားမသိဘူးအမေဆိုမှာမမကလာအားပေးရုံပဲဒါပေမဲ့တယောက်တော့ငါသမီးနဲ့တဲ့စုံနေတဲ့စုံတွဲတဲ့ဆိုတော့မမကစားသားတွေတောင်လွဲမလာမသိဘူးထွက်ထားတာကြာပြီအခွေလေးကအဲ့တော့စုရင်းနဲ့အမေသူဝမ်းနေသွားတာတွေ့တော့အမကပူဝမ်းနေတယ်အမကအဲ့လိုမျိုးဆိုအစ်မမမမနေပြီးအောင်ဆူခဲ့ရပါတယ်ဝမ်းနေလို့လေဘာလို့ဆိုသူကျမ်းမာကြီးမကောင်းတဲ့အချိန်လေးမှာသူအဲ့လိုအားငယ်နေမှာပေါ့နော်အားငယ်နေတာလေးကိုတွေ့လိုက်ရတဲ့အခါကျတော့ပူပြီးဝမ်းနေတယ်မမတို့ကလေဂီတမိခင်လေးကိုချက်တာဟုတ်မလို့ကနော်ဟုတ်ဟုတ်အမအစ်မမဆိုနေတဲ့အချိန်ဆရာမကလည်းမျက်ရည်တွေဝဲပြီးအောက်မှာကြည့်နေတဲ့ပုံအမအနေနဲ့ feeling ဖြစ်တဲ့ဟာလေးပြောပြပါအောင်ချက်အော်မမတို့ရဲ့ music တစ်တည်းကိုသူတို့ဘာပဲပြပြလက်ကမ်းခေါ်ခဲ့တဲ့အမေတွေဘာပဲပြပြသူလည်းကျမ်းမာကြီးမှဟိုကောင်းကျင်မှာပေါ့လေဒါပေမဲ့အမေကောင်းလာမှာပါအခုကဆေးတွေသွင်းနေတဲ့ကာလဆိုတော့နည်းနည်းလေးအားနေနေတာပေါ့ညီမလေးရဲ့နော်အဲ့လိုလေးလည်းဖြစ်တယ်ဝမ်းနေတတ်တယ်ဒီအချိန်လေးတွေမှာဆိုတော့အမေအားတင်းထားပါလို့ဘာမှဖြစ်ပါဘူးလို့ချစ်တဲ့သားသမီးတွေနဲ့ဆိုရအောင်မှာပါလို့အဲ့လိုလေးပဲပြောချင်ပါတယ်ဟာမမလည်းအခုဟိုအတန်နာနေတယ်ဟိုပေါ့နော်နာတန်လေးထွက်နေလို့အမှန်မစူချင်ဘူးဒါပေမဲ့လည်းအမေကငါသမီးနဲ့စုမယ်လို့ပြောလိုက်တဲ့အခါမှာမမသမီးစင်မော်ကိုတဲတဲဆိုအဲ့အနဲ့တန်းပြီးတော့စုလိုက်ပါတယ်စာသားတော့မမမှားမယ်ထင်တယ်စုသွားတာလေဟုတ်ဟုတ်မင်းတို့ကတည်းကအမေတချင်းကြီးကိုဒါမှစုခဲ့တာကြီးဆရာမကျော်စောရဲ့တချင်းကြီးဟုတ်တယ်တော်တော်များတယ်မမစုဆရာဦးကျော်စောရဲ့တချင်းနေစု10ဘုံလောက်စုခဲ့တယ်နောက်အမေစုပြီးသားတချင်းနေလည်းအဲ့လိုမျိုးမမ10ဘုံလောက်စုဖြစ်တယ်ဟိုအခွေတည်းကမမ10ခုလောက်10 album လောက်ထွက်ထားတော့လေအဲ့လိုမျိုးဆိုတော့ဟိုအမေတချင်းနေနေရင်းနီးနေတာပေါ့နော်အဲ့လိုမျိုးဟုတ်မဟုတ်ဆိုရင်ဘလောက်များတော့သူတို့မားလဲဆိုရင်မဟုတ်ခင်ညွန့်ကြီးတမီအောင်မေးတာအဲ့တော့အမြဲရှင်းပြရတယ်ကျမကအဲတဲနှူပါပါခင်ဒေါက်ခင်ညွန့်ကြီးတမီကဥပြည့်ရှင်ပါဆိုပြီးအမြဲရှင်းပြရတယ်ဟုတ်ကဲ့ကျမရေးချင်နေရတော့ဥပြည့်လေးရတော့ပို့တိမှာပေါ့နော်ဒါပေမဲ့အခုလောလောဆယ်မမတိထားတာကတော့ဟိုပါပေါ့အမေဆေးလေးတွေသွင်းနေပြီဒုတိယအကြိမ်ပေါ့နော်ဒုတိယအကြိမ်ဆေးသွင်းနေပြီဆိုတော့တဖြည်းဖြည်းနဲ့တော့ဆေးသွင်းနေတော့လေတော့နေလို့မကောင်းပေါ့မောင်လေးရနော်သူကဟိုဒီ sales တွေကိုဟိုဟာဆေးကဟိုဖြစ်နေတာဆိုတော့သူနေလို့မကောင်းဒီချိန်မှာဒါပေမဲ့နောက်တစ်လနှစ်လနေရင်တော့ဟိုတက်တာလာမှာဟုတ်ကဲ့ဟုတ်ကဲ့ဟိုလည်းမတွေ့တာကြာမဟုတ်တယ်မမအဲ့ဥပညာတွေကမမလာလှုပ်ဖြစ်တယ်ဇက်တိုက်လှုပ်ဖြစ်တယ်မမ2020တုန်းကမမ covid မဖြစ်ခင်တုန်းကမမတီးထားတဲ့ဒီလုံလေးရှိတယ်အဲ့ဒါကမမရဲ့အဲမဆွေမဟိမာနော်မေဆွေဟိမာနေဝင်းနဲ့မမအယ်ဘမ်လေးတစ်ခုလုပ်တယ်မီနီအယ်ဘမ်လေးပေါ့အဲ့ဒါလေးကိုမမကမှုံရွှေရဲ့ရွှေနှင်းစီဆိုပြီးတော့အဲနာမည်လေးပေးထားတယ်အဲ့ခွေလေးလည်းမကြခင်ထွက်ပါမယ်ဒါပေမဲ့အယ်ဘမ်လို့ထွက်တာတဲ့စာရင်မမတင်တယ် YouTube မှာပဲ Thank you အဲ YouTube မှာပဲတင်ဖို့များပါတယ်ကြာတော့ Social Media ဆိုတော့ Media အားလုံးလာတဲ့ချိန်မှာလည်းဒါအယ်ဘမ်ဆိုတော့သူမထွက်ခဲ့မထွက်ကြတော့မထွက်ကြတော့ဘူးဒါကြောင့်မမတို့လည်း online ပေါ်ပဲရောက်သွားတာပေါ့နော်အစကတော့ဒါလေးကိုမမ album လေးပေါ့ဘာလို့ဆိုတော့နှလုံးသားမိခင်များနဲ့တဲနှူဝါကရောင်းအားအကောင်းဆုံးစုဟုပါရခဲ့တာလေအမေတွေ၉ယောက်နဲ့ပေါ့နော်အဲ့ထက်ကမိခင်ကြီးတွေ၂ယောက်မရှိတော့ဘူးမမနဲ့တွဲစုခဲ့တဲ့မိခင်ကြီးတွေမရှိတော့ဘူးဆိုတော့မမအမှတ်တရလေးပေါ့နော်မမဘဝအတွက်မှတ်တိုင်လေးအဲ့ဒီခွေလေးကြံနေခဲ့တာပေါ့ဟုတ်ဒီကလေသူတို့ရဲ့ဖန်တီးမှုနဲ့ပေါ့နော်သူတို့ကခက်ကာလာရဲ့ရည်စည်းရကွာဒါကိုကြိုက်တာဟုတ်ဆိုတော့သူလဲသူတို့ရဲ့ဟိုပါတီထွင်နိုင်တဲ့စွမ်းအားနဲ့သွားတာပေါ့နော်မမတို့ကလည်းမမတို့ traditional သချင်းလေးတွေကိုကိုတတ်နိုင်တဲ့လောက်ကလေး
မူရင်းမပြက်အောင်ဟလာအဲ့လိုမျိုးလေးတို့မမတို့ကလည်းဆက်လက်ပြီးတော့စူးစမ်းနေရမှာပေါ့နော်ခလေးလေးတွေဆိုတာကိုလည်းမမအပြစ်မပြောပါဘူးဒါပေမဲ့လည်းမြန်မာတန်လေးကိုတော့မြန်မာဟန်လေးမပြောင်းအောင်နော်စကလုံးလေးတွေပြပြတတလေးတွေဆိုပေးပါလို့တော့တောင်းဆိုချင်ပါတယ်သမီးလေးတွေအောင်မြင်အောင်မြင်နေတာလည်းတွေ့ပါတယ်အများကြီးနော်အဲ့ဒါတွေကိုလည်းဟိုမမတို့အားလည်းပေးပါတယ်ဒါပေမဲ့ကို့မြန်မာရိုးရထုံတန်းလေးကိုမပြက်အောင်တော့ဂရုစိုက်ကြပါလို့နော်အဲ့ဒါလေးပြောချင်ပါမမတို့စိတ်ကစားမှုကတော့မောင်လေးရဲ့ခစ်ကာလပြောင်းလဲလာတဲ့အပေါ်မှာမမတို့ကသွားပြီးတော့ဘာမှလုပ်ခွင့်မရှိဘူးလေနော်တခုပဲရှိတာကမမတို့ကကိုဂီတကိုကိုထိန်းသိမ်းရမှာပေါ့မမတို့မြန်မာတန်ဆိုတဲ့မမတို့အရွယ်လေးနောက်အခုဆိုနေတဲ့တမီးလေးမေသက်ထားတို့နော်အများကြီးရှိတယ်လေသူတို့လေးတွေလည်းမြန်မာတန်လေးတွေထိန်းသိမ်းနေကြတာဖြစ်တဲ့အတွက်မမတို့အားလုံးဆက်လက်ပြီးတော့ဒီတိုင်းလေးပဲထိန်းသိမ်းကြရမှာပေါ့နော်အဲ့လိုမျိုးဟိုခစ်ကာလအလိုက်ဆိုတာလေးတွေလည်းဆိုရပါတယ်နော်ပြန်စုတီးတွေနဲ့အောင်မြင်တာမမလည်းပြန်စုတီးတွေနဲ့ပဲပြန်လဲပြီးတော့ဟိုတဲနုဝါလို့တည်လာခဲ့တာပေါ့နော်အဲ့ဒီအတွက်ကတော့မမတို့ကပြန်စုတီးတွေကတော့လက်ခံတွေစုနေကြရမှာပေါ့ဘာလို့လဲဆိုတော့ဒီအမေတွေစုခဲ့တဲ့เนี่ยอเปญฮาจีนาวตรุหมี่หยองสู่พูสร่าတော့ဘလူးမှမဖြစ်နိုင်ဘူးအဲ့တော့တรุကိုပြန်ပြီးတော့ပညာယူပြီးတော့မမတို့ကဟလာ music ကလေးနည်းနည်း arrangement လေးရတော့ guitar မှုတွေပြောင်းလဲတာတော့ရှိမှာပေါ့เนาะအဲ့ဒါလေးတွေနဲ့အတူမမတို့ lesson ကမ်းနေတာပေါ့เนาะအဲမမတို့နောက်မှလည်းညီလေးတွေညီမလေးတွေဟလာအဲမောင်လေးတွေတို့တွေက lesson ကမ်းသွားမယ်လို့မမယုံကြည်ပါတယ်အဲ့ဒီအတွက်ဟိုမမတို့ရဲ့မြန်မာတန်ကြီးလည်းအတွန်းရှိပါစီလို့ချစ်တဲ့ပရိသတ်ကြီးကလည်းအားပေးပါလို့မြန်မာတန်လေးတွေကိုအားပေးပါလို့ပရိသတ်အားပေးမှမြန်မာအတန်းရှိမှဖြစ်ပါတယ်လို့เนาะပြောချင်ပါတယ်ဟုတ်တယ်လူတယောက်ကစမ်းလဲရှိမှအမှုပညာလေးလဲပါမှနောက်အောင်မြင်တာကိုเนาะသူ့မှာလဲအတန်လေးလဲရှိမှဆိုတော့သူတို့ကုသိုလ်လေးနဲ့သူတို့ဖြစ်ပေါ်လာတာလေးတွေကိုမမမုဒိတာပြောပါတယ်အဲမမတို့လဲကိုယ့်နာမည်လေးတစ်လုံးကြံအောင်เนาะအမြဲပြန်ပြီးကျူးစားနေရတာပေါ့เนาะသူတို့နဲ့အပြိုင်လိုက်ပြီးတော့ဟိုသူတို့နဲ့တချင်းချင်းမတွေ့ရင်နောက်မှမမတို့ရဲ့နီလန်လေးနဲ့မမတို့ကျူးစားရတာပေါ့အဲ့လိုမျိုးလေးတော့ရှိပါတယ်ဟုတ်မမက2008ထဲကမမအခွေလေးစထွက်တာတင်ဦးနေပြည်မောင်းကိုစီဆိုတဲ့အခွေလေးနဲ့မမဒီလောကထဲဝင်လာတာပါဆိုတော့အခုဆိုရင်16နှစ်လောက်ရှိပြီပေါ့နော်စုံနွဲတေးတွေလည်းအများကြီးစုခဲ့ပြီးပါပြီဒါပေမဲ့မမကဗမာပြည်မှာ4လလောက်နေလိုက်နိုင်ငံခြားခဏပြန်သွားလိုက်ဆိုပြန်လာလိုက် sorry ပြန်လာလိုက်ပြောက်ွယ်လိုက်လေးတော့ရှိတာပေါ့ဒါပေမဲ့ချစ်တဲ့ပရိသတ်ကိုမမက online ရနေပြီးတော့တပတ်တစ်ခါအဲတဲနုဝါဆိုတဲ့ page လေးရနေအခုသချင်းလေးတွေစုပြတယ်အဲ့တော့အခါကျတော့သူတို့အလွမ်းပြေတာပေါ့နော်အဲ့ဒီစိတ်ခံစားမှုလေးရလေဘယ်လိုပြောရမှန်းတော့မသိဘူးဂုံယူတာပေါ့နောက်တကပရိသတ်ကလက်ခံတယ်နော်ကိုတချင်းလေးတွေကိုကိုရဲ့အမေတွေဟလာဂီတမိခင်တွေဖခင်တွေကလည်းအတိမတ်ပြုတယ်နော်ပရိသတ်ကလည်းချစ်တယ်ဆိုတော့အဲ့ဒီခံစားမှုကဘာနဲ့မှလဲလို့မရဘူးမမရဲ့ကြိုးစားခဲ့တဲ့အချိန်လေးဟလာအားအင်းနေပေါ့နော်တုံးခဲ့ရတဲ့အခွေတွေတခွေသွင်းမှုဆိုတာလေနောက်တခါငွေအားရောပေါ့နော်အများကြီးတုံးခဲ့ရတဲ့မမအခောက်ခောက်ခါခါပြန်လာခဲ့တဲ့ဟာလာခရီးစရိတ်တွေဆိုတာနဲတာမဟုတ်ဘူးနော်အဲ့လိုမျိုးတွေဒါပေမဲ့အဲ့ဒါတွေကိုမတွက်ပါဘူးသင်းနူဝါလို့ပရိသတ်ကနေပြီးတော့အတိမတ်ပြူတာနဲ့လည်းဝမ်းသာလာပါပြီလို့နော်ညံ့နူလူမမရဲ့မြန်မာတန်မမတို့နိုင်ငံမမတို့ရဲ့ဟွာပေါ့ရင်ကျေးမှုရိုးရရင်ကျေးမှုသချင်းလေးတွေကိုညံ့နူလွန်းလို့ဆိုတာပါလို့နော်ဒီနေ့ပွဲလေးကိုလာရောက်ခွင့်ရတဲ့အတွက်လည်းမဝါကဝမ်းတာဝမ်းနေပါလို့ဘာလို့လဲဆိုတော့ဝမ်းတာတာကတော့ကိုကလာပြီးတော့အားဖြည့်နိုင်တဲ့အတွက်ပါဝမ်းနေတာကတော့ကိုဂီတမိခင်နေဖခင်ကြီးဒီကျမကြီးအခြေအနေလေးတွေဆိုးလာတာကိုရင်ထဲမှာမကောင်းဘူးပေါ့နော်အဲ့ဒါလေးပါပဲအဲ့တော့အမြန်ဆုံးကျမကြပါစေလို့မဝါဆုတောင်းပါတယ်ခုနှစ်ရက်သားသမီးလည်းကျမကြပါစေရှင်ယေရှုတင်ပါတယ်